အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G1 သင်ယူအခန်း73ရဲ့ lesson-4 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်3မှာဆိုရင်ပေးထားသောအချိန်များကိုနာရီလက်တံများဆွဲ၍ဖော်ပြပါလို့ပြောထားပါတယ်အချိန်ပေးထားပါတယ်နာရီလက်တံကိုဆွဲပေးရမှာပဲဖြစ်ပါတယ်ပထမပုံမှာဆိုရင်ပေးထားသောအချိန်ဒီ9နာရီပါ9နာရီကိုထိုးတဲ့နာရီလက်တံလေးဆွဲပေးရမှာပဲဖြစ်ပါတယ်အနီရောင်လက်တံဒီနာရီလက်တံမှာအစိမ်းရောင်လက်တံဒီမိနစ်လက်တံပဲဖြစ်ပါတယ်နောက်ထပ်တစ်ပုံ3နာရီကိုဖော်ပြသောလက်တံပဲဖြစ်ပါတယ်17နာရီကိုဖော်ပြသောလက်တံပဲဖြစ်ပါတယ်4နာရီခွဲကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်6နာရီခွဲကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်8နာရီခွဲကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်9နာရီအချိန်ကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်10နာရီအချိန်ကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်9နာရီအချိန်ကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်2နာရီခွဲအချိန်ကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်10နာရီခွဲအချိန်ကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်12နာရီခွဲအချိန်ကိုဖော်ပြသောနာရီလက်တံပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ